Jadi Al-Naruni Nekau Raya Gaze Bini Koza Negeri Nekau Raya Sose Tiku Yadu Lagu Ini Nekau Penuhuni Telabai Sekoni Yelinya Jitu Loche Ega Mahabandika Mogu Siaro Piyadi Hi Siyata Na Mandi Yu Iyi Nekwat Yadu Piyad Kaume Mahadama Yundo Inai Mandi Yu Libya Liya Dwi Rizu Nisai No Mujia Gungo Piyad Kaya kamu, berikan kamu,
jangan berhenti kaya kamu. Aku ujar kamu. Adi mah, aji ubi lagi. Tinggalnya apa sih ya? Berarti nanti jangan biasui. Serta isi yang jiwa. Aduh, tujuh. Cuma apa ini mah? Cuma puja di lukala itu. Udah lu pion aja lah. Tuh jauh juli bukan ini berpura suyo berpion aja. Kini saja bangsa binti puja lo. Kukulan juta juta. Niyarai mah. Kamu ini iyalah kami. Iyalah lu gak sata minari alu. Nyanes menjadi. Oh, lalu ada tingkatan panggungan riyadi. Kami dapat di Indonesia deh. Oke lah. Jadi udah sini sana siulah. Jadi kau ini kau mau kau. Ada dia ada tingkatan rumah mudi deh. Suya jadi suya nele siulah. Jadi lu sakit tu kan? Suya. Naga menuju. Kita sini ada yang mau connect. Oke lah. Jadi, orang ada nak biola mau bisu. Dodo, anak awak ni orang biasa juga, buih dah dunia tera buku lebih orang biasa kan? Suhina mana? Ina dia ni bebok buih dia. Adik, kamu. Erika sekarang jauh tu lah, buih dia ni lah, buihnya ni apa dia? Bisa bunyi, enak,
တွေ့နေရတဲ့ကိစ္စတိုင်းကိစ္စတိုင်းဓမ္မနဲ့လျော့အောင်သုံးဖက်ကြည့်ပါဦးရှင်းလားရှင်းပါပြီခင်ဗျအဲ့ဒါဘုရားရှင်ကတပည့်တော်ကဘာလုပ်ကြလဲလို့ခင်ဗျာဒီစိတ်ထဲမှာကာယကံမှုဝစီကံမှုမနောကံမှုပြုတိုင်းပြုတိုင်းအမှုလို့ရှင်းအောင်ကုသိုလ်ဖြစ်အောင်ကျူသာဖို့လိုတာကျောင်းလို့ဒီအကြောင်းကိုမသိပဲလေ။ဘုရား။ဘုဗီဇာကိုအကဲမခတ်ပြီပဲလေ။ဘုရား။ဘုရား။တချို့ကတော့မရှိဘူး။ဘုရား။ကျောင်းပါပဲလေ။ဘုရား။တချို့ကျတော့ဘုရား။ဒေါသကြီးတဲ့လူကျတော့အများကြီးမေတ္တာစိတ်ဖြစ်အောင်။နေရမယ်။ဘုဗီကျောင်းကျတာလွတ်အောင်နေရ။ဒေါသကြီးရင်ပြတ်တယ်။ဘုရား။ပြန်မှာစိတ်ကျဲနေတဲ့ဘုရားကဘုမဘုရားကြောင့်ရတယ်ရှင်းလားဘုရားရဲ့အသိမိတ်တွေလောကအလိုရမဲ့အကြီးတဲ့ပုဂ္ဂိုလ်အသိနိုင်ရင်လောကရှိတဲ့လူမလို့အမေးရအများကြီးဆင်ကြီးရဟမ်အာဟုဘတရားတွေညာများဆင်ကြီးရလောကသမားဆိုတာအလပါနဲ့ကြိုက်တဲ့ပုဂ္ဂိုလ်သတ္တရရဲ့လက်ကြိုက်တဲ့ကိုဖြစ်ချင်တာဖြစ်ရမှာဆိုတဲ့လူတွေသနာကုန်ပြီသူပါတာအတုပါပါအတုပါအတ္တလားတက္ကပါပါရှင်ရှိတိုင်းရှိတိုင်းမှာစင်ကြင်ပြီးတော့ကျင်းယူပါပါပါဒီကအဆိုးနဲ့အကောင်းပဲကများပါပါပါကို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 ပါပါပါလောဘမျိုးသိပ်ပါတာပါပါပါဒါကြောင့်ရေလက်စိတ်ခင်ပြစဉ်းစားနေတဲ့လောဘမျိုးသိပ်ပါတာပါပါပါလူကြီးတတ်မဲ့ဘုရားစိတ်တခင်တတ်စိတ်တတ်အရှင်ကဘုရားသူတူရိုင်းဘယ်ကောင်းကိုသုံးလာလို့ဘုရားတရားဘုရားဘာပါလဲဘုရားတော့ဘုရားဘုရားဘုရားစိတ်တိုင်းမကြတာလေဘုရားစိတ်တာလေစိတ်စိတ်တာလေစိတ်မှသုံးလာလေအရှင်ကဘုရားတရားခဲ့ဒီသောတာပိသဘုရားတရားဘောဟပိသဘုရားတရားဟာဒီကဘုရားရှိမလဲဒီတော့ဒီစားမျိုးစိတ်ပါတော့ပြန်လို့အကောင်းမဲ့တဲ့အဆိုးပဲမဲရင်းကအာသာပါဘုရားဒီဒါကြောင့်လုံးသမျှတိုင်းသမျှကုသိုလ်နဲ့အကုသိုလ်မဲရင်းများပါဘုရားအဲ့ဒီလိုဒီတိုင်းသားပါလားပြန်ရပါဘုရားအကောင်းတော့ဘုရားဆိုပြီးပြစ်ထားလိုက်ရပါဘုရားအကြောင်းပြုမဲ့ဗျာဆိုပြီးဆွတ်လို့လိုက်ရပါဘုရားကျုပ်ကကိုယ်ရင်လေးကအသိတရားနဲ့သိအောင်လေအသိဖြစ်အောင်ပြင်ကြည့်ပါဒီမှာတိတ်ကပိဿတရားဟုတ်ပါလားဝိညာဉ်ကောင်းမှတန်ရုံကောင်းပါလားရှင်းလားရှင်းပါပြီဘုကိုယုံတယ်လေဘုရားရှင်ဘယ်ပေါ့ကိုပြည့်စုံရလဲပြည့်စုံပါဘုရားခွာပါလားကြည့်ပါလေရှင်းနေတယ်ဘာမှပြင်မနာမလို့ဝင်ကိုယ်ကြည့်ကိုယ်ကလူတော်များများအတိခင်းချက်ရတဲ့ခွေတာမနဲ့တလေးကိုဝါလိုက်ရတဲ့ခွေတာအဲ့ဒါပြင်မှာဘာမှလမ်းကြောက်ခိုင်းလိုက်ရင်ကိုယ်ကျတော့ဗျာကျောင်းမှာအလားလို့ကျတော့ရဲ့တာဟိကလည်းကျတော့ရဲ့တယောက်ကအားလုံးရဲ့ဘောပြီးဘူးပြရတော့ဘာလို့တော့တယောက်ခိုင်းရဲ့ဘောပြီးဘူးပြရတော့တော့တယောက်ခိုင်းသုံးယောက်လည်းလိုတယ်ဘောရတယ်ဆိုရင်ဒီတော့ဘောဘောဘူးပြရresistance power ဒီခန္ဓာကိုအတိတ်ကပြုစုပေးလိုက်တယ်ဗီဇဓာတ်ခံကောင်းနေပါပါတော့ငယ်ငယ်ရွယ်ရွယ်နဲ့ဒီလောက်တော့ဘောဓာတ်တွေမင်းတို့သက်ဆိုးမရှိတာသိတာဒါစင်တင်ရောကောင်းပါပါဘုရားကြီးကိုပြီးတော့ကြည်ကြည်နဲ့ရောတော်တော်ဆိုးရိမ်ပြန်ကောင်းနေဆိုးလို့ကဒီသက်သန်းဆိုးလို့သွားရင်သာသနာအမြတ်ပွဲပဲအမေလိုလဲဆိုတော့အခုအသိဉာဏ်သိနော်အသက်တရားတဲ့တရားကကွင့်လာတဲ့ဘုရားနေ90တန်းရဲ့အောက်ကိုမညာပူဇော်ရနိုင်တဲ့ဘာမရှိပါဘူးဘာလို့ဘုရားကငါးတောင်းလို့ပြောထားတာလဲပုံမှန်သဘာဝမိရာမနဲ့ပြောတာနော်သုတ်တာအသက်တရားအနစ်တရားကိုတစ်နစ်ဆိုအခုဘုရားကဘယ်တော့တန်းမှာပွင့်လဲ။ဘုရား။ဘုရားတန်းမှာပွင့်။တရား
အခု2500ဆိုရင်တော့နေစိတ်ထဆုံးရင်နေ50တန်းကိုရောက်မယ်50တန်းကိုဘိညာကိုညာမရနိုင်တော့ဘူးလို့ဒီလိုထွက်ပြီးတော့သာသနာ5000လို့မှန်းချတာဘုရားတော်ဟာတော်လို့ပြောတော့ရှင်းလားအတိတရားပြေးမှုပုံမှာပုံဒီပါတယ်။ဘုရား။ဒီယူကပြတာစိတ်တရားကလက်တထောင်မှာလုပ်နေတာအဲ့ဒါဘုရားရဲ့သုံးလား။ဟုတ်ဘူး။အတိတရားပြေးတဲ့ပုံမှာပုံဒီပါတယ်။အခုသူတော်ဟောလို့မှအကြောင်းပြုညီညွတ်ပြီးတော့သစ္စာတရားသစ္စာဆိုင်အောင်နာဝေမရဘူး။ဘုရား။ဒါသာသနာ့ကအထူးကြလို့ခွင့်ရတယ်။ဘုရား။ဒီချိန်ချင်းချင်းဖြင့်နောက်ပြရတော့ဘုရား။သာသနာ့ကလည်းခမလည်းအားပြောနေပြီ။အခုကမ္ဘာအရေးအကတွတ်ချက်ချက်ဒီစစ်စေးချက်ဒီအမြဲတမ်းလေ့လာသုံးတာချက်ဒီဘာဝင်ရှင်းနေရတဲ့လေ့လာနေတယ်ဘုရားကပြည်သာပိုင်းကလည်းလေ့လာနေတယ်အခန္ဓာပြည်သာပိုင်းကလည်းလေ့လာနေတယ်လေ့လာခြင်းကြလူတို့ရဲ့ပြည်နာသက်တမ်းကြီးတယ်သုံးတဲ့ကားနဲ့မှာပဲရှိဘူးရှင်းလားရှင်းပါရဲ့ဒေါ်တန်းကတောင်းတော့ကျုံးသွားပြီကမ္ဘာကြီးအပူချိန်ကအလိုအမင်းဆိုးသွားစွာတက်လာတယ်ဆိုတော့ဒါဟာအလေးအမြတ်ဆုံးတော်မယ်ဆိုတဲ့ဘောဆုံးရင်သာသနာရှင်မီလေးကတ်တော်နေတဲ့ခေတ်ရှင်တော်ရှင်ပါဘုရားသစ္စာတရားတွေကသစ္စာတရားဟောတာတကယ်ပညာရှိများရဲ့ထုံးသားတဲ့ကံလတ်ဝိုင်းမှုအားပေးပြီးတော့သစ္စာတရားကြောင့်ဝါမျက်ဝါတာဖြစ်နေရတယ်အခုဘာလို့လဲပြန်ဖို့လဲသစ္စာအသိပေးတာကိုဝိုက်နှောင်းရှက်နေတယ်ဆိုရင်ဒီပုံကြီးဆုံးဖြတ်ရတော့ရှင်းလားရှင်းပါပြီအဲ့တော့ဒါတို့ကတော့ဆုံးနေပုံကြီးဆိုပြီးလက်မှန်ချနေရမလားရတော့တော့လို့ရှင်းဒီခြေမှမထွက်ဘူးပြေဖို့ရရှင်းတော့ရှင်းပါပြီအမိုးတို့ပြောပါတယ်ရှင်းရှင်းဆရာတော်ကြီးတွေရှင်းရှင်းပညာရှိကြီးတွေကိုသောကလည်းဘုရားဖြစ်သည်အကြောင်းအကောင်းကြီးပဲဆိုတဲ့စကားကိုမသုံးမနဲ့ဖြစ်သည်အကြောင်းဘာသာပါဘုရားဘယ်လိုကောင်းကောင်းအောင်လုပ်မှသာလို့အချိန်မီယုံကြည့်ဘာသာပါဘုရားဒီတိုင်းလိုက်ဒါနာလည်းဖြည့်စီရသီလလည်းဖြည့်စီရပါဘုရားနာလည်းကုလသာသနာကျွဲမှာအချိန်မီလဲရပြေကောင်းအနုဂ္ဂံပုံရခစ်တံလောကကလဲရပြေကောင်းရှင်ရှားပြီးတော့သာသနာပြုသာသနာလုပ်ငန်းတွေကိုသောသောတမအချိန်ပြီတော့ခင်ဗျားတို့ဒီမူရလူနဲ့ပုံမလူနဲ့ပုံပါပါဗျာရှင်းလားရှင်းပါပြီဗျာဒီခန္ဓာကတိလားသောက်ပြီလဲသိပါပါဗျာရှင်းပါပြီဗျာဘာဝနာအလို့မလုံနဲ့သိပါပါဗျာလုံနဲ့သိပါပါဗျာဒီတော့အရှုံးနဲ့ပြန်ညံ့ညံ့အောင်ညံ့တော့လို့ဘယ်တော့ရမှာလို့ဗျာတွတ်မနေနဲ့ကွာရအောင်လားလို့သိကြည့်လိုက်ကလားဘုရားပါဘုရားတို့ရေးရဆက်တဲ့သိအဲဒီစိတ်ကိုမရောက်သေးပဲနဲ့နော်ဆက်တဲ့သိလို့စိတ်ကူးရင်မနေပဲနဲ့လက်တွေ့လို့ဘုရားပါဘုရားလက်တွေ့ရတဲ့ဖွဲကိုကျိုးဘုရားပါဘုရားရှင်းလားဘုရားပါဘုရားမကြုံမှုရောက်ရင်ကိုဟုတ်ကဲ့ဆိုရင်သက်ပိုင်ပြရဘုရားပါဘုရားရှင်းလားဘုရားပါဘုရားကျိုးလာတယ်ကျိုးလာတယ်ဘုရားပါဘုရားကျိုးကျိုးဘုရားဘုရားနာယုံသက်သက်နဲ့မပြီးလိုက်ကြဘူးမှန်ပါပါဘုရားဘုရားတော်ဘုရားဒီလူကြီးဘုံလေးဟာဇန်တန်းကြောင့်ဝဲပြဘုံလေးတရက်ကျွဲဘုံလေးတန်တမနာပေးတယ်မှန်ပါပါအသမီးတယောက်တော့ဒီဒီတယောက်တော့ကိုချိန်ကြည့်ပြီးတော့လည်းတာဝန်ကယူလို့မရဘူးလားမှန်ပါပါဘုရားဉာဏ်ဉာဏ်နဲ့တက်အောင်လုပ်လို့မရဘူးလားမှန်ပါပါဘုရားသူတို့လည်းဝေပါလေမလားကိုဉာဏ်နဲ့ကိုသိတယ်ဘုရားဉာဏ်ဉာဏ်တက်အောင်လုပ်တာပါကျုံကျုံပါကျုံကျုံစီတဲ့ဥစ္စာကျုံကျုံအသိတာယန္တုမျိုးသားနဲ့ဆက်ဆံနေတဲ့ကာဘုံအာယုတွေပူလောင်ခြင်းနဲ့ပြည့်တယ်ကုန်းပါဘုရားသာသနာ့ကိုကျုံကျုံတယ်ပါဘုရားသာသနာ့ဆိုရတဲ့ယတာနာပါဘုရားယတာနာပါရှင်းလားအဲ့တော့ဘုရားရှင်ကသိတာကြည့်
တင်းတင်းညာနဲ့ကြိုးစားရှိတာ။ဒီလည်းတော့ဉာဏ်ပါပဲ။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 အဲ့ဒီမှာအလေးရတော့ဦးဇင်းတို့ဒေါ်လာ၆ပေါက်ကိုပြောရတဲ့အခါကျတော့အမျက်လုံးလေးတက်ဖို့ဝလာဖို့မျက်လုံးပြူတာပြေးတာသပိန်မျက်လုံးပြားမဲ့လုံးချောင်းမျက်လုံးနော်တလောက်ကိုလေးကြာပြောရရှိရအကြောင်းအခုကြာတော့ဒီနေ့နည်းနည်းလေးပြူပြောခြင်းတော့ခုနကပြောခဲ့သလိုပဲတာယာရှမ်းပြည်နစ်သက်တဲ့အာယုကိုချိန်တဲ့မျက်လုံးရှိတယ်လို့ထုံခုတ်တက်ဖြတ်နေတာကချိန်တဲ့မျက်လုံးလုံးကအနိစ္စံကိုမြင်နေရမှာကျင့်တတ်တာပါဗျာရှင်းလားရှင်းပါပါဗျာဒီလိုကျတော့အိခာယုံပေါ်မှာတာယာတယ်နားနဲ့ကြည့်ရတချို့ကပူလောင်နေတဲ့အတတ်ကိုခေတ်ဆိုရတာဟာပူလောင်ဆုံးမြန်ပွက်နေတဲ့ခေတ်ကျွန်းတန်တွေကိုမှကြားချင်တာသူ့နားကိုကဒီလိုကအကြောင်းပေါ်ကောင်းချတော့ပူလောင်ခြင်းတဲ့ပြောပါပါဘုရားဘာပြောလဲဒီပူလောင်နဲ့နှလုံးသားပေါက်ကွဲတာနေနဲ့ပါဘုရားအရှင်ပြန်ပါပါဘုရားဒီပေါ်တော့မနက်ကနာရီကိုပြောပါဘုရားအမြဲဆုံးပြောနေတာဒါနဲ့ကိုယ်ကအစစ်တနာဖြစ်နေတယ်ဟမ်အမှုပါလာတယ်လို့ပါပါဘုရားရှင်းလားဟာသူကျတော့ခေချမ်းနဲ့ညီညောင်းတဲ့အတန်ကောင်ကဒါပေမဲ့ဒီမျိုးလုံးတွေနားရလက်လာမလာလားအသာချ။အင်းမျိုးလုံးချက်တဲ့ဓာတ်ခံနားတဲ့ဓာတ်ခံမျိုးကိုဘာလို့ဘူးလဲ။အကြောင်းမတူလို့ပြောတတ်တာပါပြောတတ်လိုက်တဲ့သဘော။ဟဲ့ကျန်သေးတဲ့စကားတွေကဘုံစင်ကြင်တတ်အောင်သေးတယ်။ဘာလို့ဘူးလဲ။သိနေတဲ့နော်ပြီးရင်ဝေးဘုရာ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 းရှင်နဲ့ဘုရားလေးကဖြည့်စီတယ်လို့ပွင့်တယ်တရားနဲ့ပြောရဲရှင်ရင်ဦးနဲ့စပါဘုရားဘုရားအဲ့ဒါတော့မပြတ်လို့ပဲကအများလို့တို့တော့ကြာပါဘုရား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 ညာပို့ဖို့ကိုစီစီနည်းနည်းတော့ပြေးလိုက်ပြေးလိုက်ရင်ဒီကောင်အခုကတော့ပြောရရင်ဒီကိုကြည့်လိုက်။ဘုရားကဘာသာဘာသာအရင်းကကြိုးစမ်းပါဆိုရင်စကားရအမိသားတော့ဒီကိုနေပြီးသတိသိဆိုတဲ့စကားလိုက်ကြတာလေးနဲ့ချင်းလေးယူချင်းလေးဆိုဘာမှမလုပ်ဘူးလေ။ဒီလိုမှမဟုတ်ဘူးလုံးဆိုရင်ပြိတ်ကိုလောက်တယ်။ဘုရားကသာဖြစ်ပြီးတော့ကျေးဇူး။အလေးကြီးမဟုတ်ရှိလဲ။ဒါတော့ဒီနေ့မှလာပြီးတခုပြန်လို့ပါချိန်ပါချိန်။နေ့နေ့မှပြန်လာ။ရေဝိဇာတန်ကြာလာ။လူဝိရကတ်ပေါ်ကျမ်းပြည့်စံပေါ်ကျမ်းတဲ့ဘယ်သူမှဆက်ဘူး။တေဝကိုတော့ပြေးလိမ့်။ခြေတော့ရှိပါရဲ့။အဲ့ဒါကတတိတာတော့ပြန်လာလိုက်။ဒီတော့ဘုရားဘုရားနဲ့တန်းကိုအမားတို့ဖွဲ့တာခြေတော်ရှင်ပါဘုရားဘုရားကတတိတာတော့ပြန်ထားလိုက်ဒီတော့ဘုရားဘုရားနဲ့တန်းကိုအမားတို့ဖွဲ့တာတက္ကတက္ကဘောပါတာဟာသူသိကိုသိပြောတာတော့ရှင်းလားရှင်းပါရဲ့ဗျာဆက်လို့ရတယ်နေနေမှာပုံမင်းကြောင့်များရှိတာဖြစ်ချင်တာဖြစ်စမ်းกว่าဆိုတဲ့ဗီဇအပါဟုတ်ပါပါဗျာဘိုးမဆိုးလို့လားရှင်လူပတ်တွဲပြီးလူယူတွဲတော့အယူတွေဟုတ်စယူတွေတွဲတော့နော်လူပတ်လားရှင်းပါရဲ့မှန်ကဘုရားဒီကြီးတဲ့ဆင်းရဲလွယ်လာမှာပုံမှန်တဲ့ကတည်းကချိန်ကြီးပြီးသွားနိုင်တဲ့နေရာလေးတော့ပြင်ကောင်းတဲ့ကလေးတော်ကိုယ်တွေအဲ့တော့မိုက်တော့
้องการเจ็ดสิ่งเจ็ดสิ่งครับเจ็ดสิ่งอันนี้ต้องมีเวลาดูดูต้องการเอาละเนี่ยที่จะฟังมีน้องรู้ได้ไหมเอาละเนี่ยโอ้โหแล้วปฏิรูปโอ้โหครับโอเคครับพี่ดูต้องการใช่ใช่เลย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 ใช่ခေါ်လိုက်ရင်ဒီကိုမျိုးရှိတယ်အဲ့ဒီနိုင်ငံသားဆိုရင်ဒီလုပ်လို့ရရင်ရောပေါ်သိတော့တယ်ချက်နဲ့ချက်ကုသိုလ်မင်္ဂလာကဖြစ်ချင်တယ်ညမှာလာပြောစစ်ပြီးညချက်ကိုတော့ဒီတော့အဲ့ဒီစိတ်တိုင်းကလေးကြီးဒီလေးဒီလိုတရားပြတယ်ပေါ့မတရားပါဘူးဗျာတရားပြတယ်ဆိုတာတရားမသိမပြတော့ဘူးဗျာဘလို့လို့သိလားဟုတ်ပါဘူးဗျာဘလို့လဲသိမလားဘလို့လို့လဲကောင်းမလားဒီနေ့တော့ကျေးဇူးပါဗျာ။ကိုပစ္စကအခြေအနေနဲ့စင်ကြီးနေမှာကိုယ်တိုင်ပြောပြောသေးတယ်။အဆောင်သေးရှိတဲ့တရားပြရမှာမဟုတ်ဘူး။ဟုတ်ပါဗျာ။ဒါသံပင်ကိုစောကားတာလား။ဟုတ်ပါဗျာ။အလုံးစားတယ်ဒီကောင်ဒီတရားမှာစောကားတက်တယ်တက်ရုံရှိတာ။ဟုတ်ပါဗျာ။ရှင်းလား။ရှင်းပါဗျာ။အလုံးစားတယ်ဒီတာသိတာ။ဟုတ်ပါဗျာ။ဟုတ်ဆောင်သေးရစားစားလိုက်မှပဲရှိနေပြီ။ငါတို့တကယ်သိတယ်လို့။မှန်ပါဗျာ။ဒီနေ့ဆောင်သေးပါရှိတဲ့အမှုနဲ့ရတဲ့တရားကိုပစ္စကအခြေအနေလောကရံကြုံခဲ့တဲ့အချိန်မသိရင်လည်းဒီတရားကြီးတွေဆိုရပါဘုရားဒီနေ့ကလားမေတ္တာပါဘုရားအဲ့တော့စသည်နဲ့အတုံးပြအောင်ဒီမှာဖြစ်မေတ္တာပါဘုရားဒါလည်းသုံးပါဘုရားကျောင်းကြီးကပြီးသွားပြီဘာမှသုံးပြဖို့တော့ရောယူထားတဲ့ဘဝကိုမလုပ်ရဘူးဆက်ဆက်တယ်ကိုအချိန်နဲ့ကိုဟမ်စဉ်းစားတော့ဘုရားဘုရားအရင်ကတည်းကသုံးပြများတယ်ကျေနပ်လားဒီမှာတရားသွားလာတယ်ဟာလားလားသွားတဲ့စိတ်စိတ်ကလည်းလွယ်တာမဟုတ်ဘူးဟမ်ဘုကေလွယ်တာမဟုတ်ဘူးသွားတာလည်းမဟုတ်ဘူးအချိန်သေးရတယ်အိမ်ကိုလည်းပြစ်ထားကြရတယ်စီစီဥစ္စာလားဟမ်ဘုမလည်းရင်းစည်းပေးစားတာလည်းအများကြီးပါဘူးဟုတ်ပါဘူးအဲဒါတော့အများကြီးရေးပြီးတော့ဘုရားသဒ္ဒနာကြီးတရားပွဲလုပ်ပြီးတော့ပါအေးဘုကေဆိုဘုတို့ရဲ့တရားပွဲဘဝလုံးကိုထောက်ခံဆောင်သွားကြည့်ရတာကွာကျိုးတော့ပွဲလေးဘယ်တော့အောင်ကြံကြတယ်တကယ်ဆိုဒီလိုဘုရားဝင်လို့ဆိုဆက်လက်သွားပါဘုရားဝင်လို့ဘဝစီကလာမရဘူးဘာလို့ဆက်ပေါ့ဒါရင်ချင်းချင်းကြီးကသုံးတဲ့တည်းဆိုဆုံးလို့ဘုရားအဲ့လိုဖိတ်ခဲ့ခြင်းနဲ့လုပ်ပြီးတော့ပါတရားနာလုံးသိတယ်ဘုရားပြီးတော့လည်းပြန်တော့တာပဲဆိုတို့ရှုံးသလားဘုရားဘိဗာမနာပါဗျာစိတ္တလားစိတ္တပါဗျာမနာလိုပါပြည့်စည်ရတာစိတ္တပါဗျာစိတ္တပါရင်ကဘယ်ရလားနိုင်ရုပ်ကနိုင်ရုပ်ဘယ်ရလားစိတ္တပါဗျာဒီနေရလားစိတ္တပါဗျာစိတ္တရဘယ်ရလားစိတ္တပါဗျာသတိရဖြစ်ပြီဒီတရားတွေအားလုံးကိုအုပ်ချုပ်ထားတာဝိညာဉ်ပါဗျာမြေလုံးမြန်မာနေစိတ္တပါဗျာအားလုံးဉာဏ်မှန်နေဘုရားကသတိပညာကပါဠိတော်ကြီးမှာဒိဋ္ဌိဒိဋ္ဌာမတ္တမဲပြည့်ပြည့်ပြန်ပါဘုရားကြားရင်ကြားမှာဘုရားဟောရင်းရင်းမြန်မာပြီးกว่าသတိကပါဠိကြားရင်ကြားရတာပြီးသူဘာလို့ဒီလိုပြောရတာလို့တို့အမြင်သာကိုမြင်မှာရှင်းလိုက်နေလေကြာနေတဲ့ကြားရတဲ့သူတရားဆိုင်တာကြာ။ဟော
နာမရူပတရားနာခြင်းနဲ့စိတ်ရောက်တရားနာခြင်းအဲ့တော့ဘုရားသာကြည့်နေတာလေတရားနာဘယ်ဟာအကျိုးရှိတရားနာဘုရားအဲ့ဒါလုံးဖြစ်နိုင်တဲ့အကြောင်းပေါင်းမှာဘုရားအဝိဇ္ဇာမျိုးစိတ်ကလေးကနည်းနည်းပါပြီးတော့အဝိဇ္ဇာမအောင်လို့တရားနာဖြစ်တာဘုရားဘယ်လိုဝိဇ္ဇာမျိုးစိတ်ကတဏ္ဍာန်ဘာတော်ပြောက်လို့ဦးနာဝိဇ္ဇာမျိုးစိတ်ကကိုယ်ကသုံးပါအောင်သုံးပါပါလားပေသပေသနိုင်တဲ့သွားအရှိလို့တရားနာဖြစ်တာဗျာဒီတက်ကလာဒီရက်ကိုသိလေးလဲဆိုတော့မြင်နေလေဆိုတာလဲမြင်မှုနောက်မှာဘယ်လိုဦးစီးတာလဲWe're not.
ဒီဝိသေယောတရားလေးပါတယ်အားထုတ်တော့ဆုံးပါတယ်ဘယ်လိုဘုက္ခုဘယ်လိုဝေဒနာနဲ့တာကာပြောဟမ်ဘယ်လိုဘုက္ခုတဲ့ဝေဒနာနဲ့တာကြားဆိုဒါပြောမှာမဟုတ်လားအကြောင်းပြအဲ့ဒီဘုက္ခုကလည်းမဟုတ်ဘူးဘုရားနာတယ်တော့ဆက်ဆက်လေးကဘုန်းကြီးဘုရားနဲ့သိခါနော်ဘုန်းကြီးနဲ့ဝိလာတော်တော့ဘုမလဲဆိုတော့ရတယ်နော်ဘုဒီမကြီးဝိညာဉ်ဉာဏ်ရုပ်သက်လာရင်လားဘာသာဝိညာဉ်ဝိဒနာဆိုတာကဘာလဲအဲ့ဒီခံစားချက်ကအကောင်းဆုံးဘာနဲ့တိုင်းဒုက္ခဝေဒနာဒါကချမ်းသာတဲ့ဝေဒနာဒါကဆင်းရဲတဲ့ဝေဒနာဘာနဲ့တိုက်အဲဒါဘုရားသက်ကာယဒိဋ္ဌိကိုအချက်တည်းသိပြီးဉာဏ်အောက်ချုပ်ထားတော့ဟောဒီဝေဒနာအပေါ်မှာဆင်းရဲချမ်းသာခံစားခြင်းဖြစ်ပါဘူးဗျာဘာနဲ့ဖြစ်လဲဆင်းရဲချမ်းသာပါဗျာသဗ္ဗံတယကမဉာဏဘုဗ္ဗေသမဉာဏဒုက္ခကိုကံကံမှုအလုံးစုံနဲ့ကျင်းလာလျက်ရှိသွားပြီ။မှန်ပါဗျာ။ဉာဏ်တော်နောက်ဆိုတာအစ်စ်လိုက်။ဉာဏ်တော်နဲ့မကြည့်မတွေ့တတ်တဲ့တရား။မှန်ပါဗျာ။ဉာဏ်နဲ့စင်ကြည်ပြီးတော့ဒုက္ခလို့လည်းပြောကြရမရှိဘူး။မှန်ပါဗျာ။ဒီနေရာမှာဘာလို့ဒီလား။ဉာဏ်ပါဗျာ။ဒီနေရာဝေဒနာပစ္စယမှပါလာပါ။မှန်ပါဗျာ။ဒါနာဝေဒနာအကြောင်းကဒီမှာကောင်းလား။ကောင်းပါပါ။တော့ပါလား။
တာကခတ်တာပဲအကြောင်းကြောင့်ဖြစ်တယ်ဒါဆိုရင်စိတ်နဲ့ပါသွားလိမ့်မို့ဘောပါဘီစိတ်နဲ့တန်ပြီးနေတဲ့အတိုင်တော့ဆက်တိုင်းမီးနေတာကြာကျော်ချလိုက်ပါဗျာပိုင်လို့တော့မပိုင်ဘူးဒါစီနေတဲ့အတွက်ကိုဒီလိုနားနဲ့တက်မှာလို့စဉ်းစားကြည့်ရအောင်သူတို့သိကြတဲ့ဘာသာကြော်ချလိုက်တယ်ဘာနဲ့တက်ပေါ်တယ်ဟင်ဒါကဘလို့ပြေးပြေးပြရပါဘူးဗျာကိုကြည့်တဲ့ဘာလဲလို့တိုက်တယ်ကိုကြည့်တဲ့ဘာလဲတိုက်တယ်ဒီတိုင်းမိမိတို့
不见一个村。都娘不信了，不敢回答，不信了。我信，我信了。那个不信的都是信了。我信，我信了。信了。那没有了。没有了，我也在想叫他。双方干部啊，把都干部的了。没有了。不娘干当家的女人。进来。今天披露了。大家都没人家了，他们家都说咱还没背嘛，嗯，多棒啊！你大家都没背嘛，是不？啊，亲，没有，现在呢？然后我这个内蒙的，第二个阿拉嘛，多棒啊！马阿的家，都是家没家。无论你的生活不苦了，怎么没必要把心结都不平了？不要那个，那不要了，没干一干丢了不是？明天身上，你丢没干一干掉？你弄没干一干掉？啊，也是烟嘛，知道吗？是烟，苦苦的是烟嘛，是不是？怎么样是烟嘛，是不是？苦我怎么样嘛，是烟嘛，是哪里有？现在，我今天第一表表来就不太干嘛，谁新年到，过新年到，牛年到，不表。哎，哎，我新年都讲，我新年没领奖，新年没领，我就回来要搞，也要搞，看咱这领完了，还办了没？看咱这家里人们，这小毛不领，看咱这家里没？就叫他们离话了，就是过一步过一步来见一下，嗯，我吧，现在来对接下来，过一下再别拉倒，不接受不要我们，如果那个过节的就说你今天你没法来，你明天来，后天来，后天来，下个月，嗯，这都聊不休了，那就叫他们回来就过节了，不要看了。不能这样子的，别把好习惯变成那样子的。这样子的，别的。后边。后边。讲了。那么高了，我就不高。我听见了。对了，我们那路干高些干了，不行就简单了说。我们走那么久了，你说一万步。多嘛，谁也忙不着，别忙不着。你们忙哪去了？忙哪去了？你们忙哪去了？忙哪去了？我现在在问你了，就。好吧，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 好
ကိုသူကိုသူလိုသုံးပါလားဘုရားပြအောင်လုပ်ခဲ့လို့ရပါဘူးရှင်းလားရှင်းပါပါဘုရားဘုရားလို့ပြောရင်ဘုန်းကြီးပြအောင်လုပ်ခဲ့လို့ရှင်းပါပါဘုရားသဘောပါလားဆိုတော့ဘုလုံးမကောင်းဒီလိုမကောင်းလာရင်ခံရောစင်လာတယ်။ခံရောစင်လာရင်အကျိုးပြတော့ပါ။အကျိုးပေးရင်ဘုရားပြောပါမယ်။အကျိုးပေးရင်ဘုရားပြောပါမယ်။ဒီလိုကြီးကတော့ဘုရားပြောတာကဘုရားပေးတယ်။ဘာလို့မင်းသားကဘုန်းကြီးပါသေးအဟုတ်လို့ဆိုတော့ဟမ်ဘုန်းကြီးတို့ပဲလို့ရှင်းလားဘုရားပြောပါမယ်။ဘုန်းကြီးရင်ဘုရားပြောပါမယ်။ဘုရားပြောတော့တခါတလေကုရိတဲ့စိတ်သာပြောပါရှင်းလားဟုတ်ပြောနေတာဘုရားထားနေတာဒီအားနဲ့ဒါနဲ့ဟိုလူတွေလည်းပြောနေတာအဲ့ညနေရလို့လို့ပြောတယ်ဒိဋ္ဌိကွယ်ကာနာကျိုးယူပါငါလည်းတစ်ချက်မှမနာဘူးဘယ်အမြဲတူပြောတာဘုန်းကြီးဘယ်သူမှမတွေ့တော့ဘူးပြောတာနော်အဲ့တွေ့တယ်ပြိပြီလို့ပြောတယ်ဘုန်းကြီးဘုန်းကိုယ်ကမမောဘူးလားတရားရင်ဘုရားတရားပွဲကိုလာလို့အားကြီးတော့ဘာလို့မနာပါဗျာဘောမှန်လားဘုန်းကြီးမှာလည်းကြောက်တယ်ပေါ့သူပြောလို့လူကျင်တာဘုန်းကြီးလို့ဆက်ရှင်လူတပ်ပါဟမ်ခါကိုင်းရလားနဲ့ခါကိုင်းဘုရားရဘူးမသိနိုင်တာနဲ့ဟမ်ချမ်းသာတာဆင်းရဲဘုန်းကြီးတို့လည်းဘုန်းကြီးတို့ဘုန်းကြီးများကလည်းဘုန်းဖြစ်ကျင်တာဆိုလို့ကျင်တာလို့လို့ကဓမ္မတာဝရရွတ်ဆောင်သွားတာသူ့မှာရှိလို့လားဟုတ်ပါဘူးအဲ့ဒီသူ့ဘကိုသူ့ပြီးမှပြရမယ်သူ့တာဝရရတော့ဘာဖြစ်အောင်လုပ်ခဲ့ပြီလဲဘုရားဖြစ်အောင်လုပ်ခဲ့ပြီဒီလောကကလည်းဟုတ်ပါဘူးဘုရားရှင်းလားရှင်းပါခန္ဓာကိုယ်လောကရှိပြီရှင်းပါဘုရားဆေလဆေလဘုရားသိတာရှင်းတော့ဒါပေမဲ့ခုနကတော့သာယသမီးရဲ့သာဝတ်ကြီးရဲ့ဝတ်ချံရမ်းလို့မနေဘူးလားရှင်းပါဘုရားဘာလို့ဒီနေ့ကတော့ဒါကပါးလိုက်တဲ့ပြည်
ษาบันชักกะเอ๊ะกิรุทิสันติเจตเมนะไคมานะเนตันตระวุฑุงะลุกินไนมาဖြစ်တယ်ကိုယ်မမိမလျော့မပေါ်ဆာသောပတိရေရမရှင်းတော့သွေးလုံးကလက်တိုင်ထားပြီးတော့အရှိကိုအရှိအတိုင်းအမှန်သိအောင်ကြိုးစားကြပါစို့